သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်ဝါကောင်းလပြည့်ကျော်4ရက်2016ခုနှစ်ဩဂုတ်လ22ရက်မန္တလေးတိုင်းဒေသကြီးပြုံးလင့်ခရိုင်ပြုံးလင့်မြို့နယ်အနိစ္စခန်းမဟာစုတော်မြစ်နှီးဖျားကြီးတတ္တမပါဠဗိမာန်တော်အတွင်ဆင်ကျင်းပပြုလုပ်အပ်သည့်ဓမ္မပူဇာအထူးဓမ္မသဘင်အခမ်းအနား၌နှစ်ဖက်မိဘဘိုးဘွားများကိုအမှုထား၍ကိုတန်းထိုက်မကြည်နူးလွင်ခေါ်မမီမီသားမောင်ကျဲစေမင်းထိုက်မောင်ပြည့်စုံမင်းထိုက်မိသားစုတို့၏အဝတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောတရားနာပရိသတ်တွင်အတော်ဆုံးလူအကြောင်းတရားဒေသနာတော်ဒီကနေ့ညတပတ်သဘင်ခန္ဓာကိုရှေးဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာတိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မယံရည်တွေ့တိုင်းဒါဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရဏိဥစ္စာအသက်ချေလက်အင်္ဂါမိတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဘွယ်ငါးသက်အစုတော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤဗေမញ្ញင်းတို့ကတဘဝဒါနကျိန်ဖတ်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောဒါသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတရားနာပရိသတ်တွင်အတော်ဆုံးလူတရားပွဲမှာတရားနာတဲ့အခါမှာအတော်ဆုံးလူဆိုတဲ့စီရင်နဲ့ပါအောင်ကြိုးစားအထောက်ကြမြတ်စွာဘုရားကဟောကြားတဲ့တရားတွေဟာလေတောင်းစီအမျိုးစုံခွဲခြားပြီးတော့ဟောပြောထားလွန်ခဲ့တဲ့နှစ်ပေါင်း2600ကမြတ်စွာဘုရားဟောကြားခဲ့တဲ့ဒေသနာတော်တွေဟာမြန်မာနိုင်ငံရောက်လာတဲ့မှတ်တမ်းမှတ်ရသည်ပင်နဲ့အလုံးစုံများတယ်ပိဋက30နိကေ9ပြားဓမ္မခန္ဓာပေါင်း84,000ပိဋကပါဠိတော်အနေနဲ့ပြောမယ်ဆိုရင်အုပ်ရည်40စာမျက်နှာပေါင်း2000ကျော်4000ပတ်ဝန်းကျင်လောက်မှရှိတဲ့အတိုင်းအတာကြီးမားတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတွေမြန်မာနိုင်ငံမှာရောက်ရှိပြီးထိမ့်သိမ်းထားတယ်ထိမ့်သိမ်းထားရုံနဲ့မကဘူး
ယဟန်တန်ခါများကသင်ယူခြင်းတဆင့်ပို့ချခြင်းဟောပြောခြင်းဆိုတာတဏှာလုံးတိုင်းတာနဲ့မြတ်စွာဘုရားရဲ့တရားတော်တွေကိုဟောတဲ့ပုဂ္ဂိုလ်တိုင်းဟာဒီပိဋကတ်သုံးပုံကနေထုံးထုတ်ပြီးတော့ဟောကြတာဖြစ်တယ်အဲ့ဒီလိုထုံးထုတ်ပြီးတော့ဟောတဲ့တရားတွေဟာကုန်နိုင်သလားလို့ဆိုမကုန်နိုင်ဘူးအတော်ကိုများပြားတယ်ပေါ့အင်္ဂုတ္တရနိကေတခုတည်းပဲသုတ်ပေါင်း9000ကျော်ရှိတာအဲ့ဒီလိုသုတ်ပေါင်းများစွာမြတ်စွာဘုရားဟောထားတဲ့တရားဓမ္မတွေဟာအဆုံးအမတရားတွေဟာအနှစ်ချုပ်အားဖြင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဘဝမှာလည်းကြီးပွားတိုးတက်စေနိုင်တဲ့အဆုံးအမတွေနောက်ဘဝအတွက်ကြီးပွားတိုးတက်နိုင်တဲ့အဆုံးအမတွေဖြစ်ပြီးဘဝမှာဘယ်လိုထွတ်မြောက်နိုင်တယ်ဆိုတဲ့လမ်းကြောင်းကိုလည်းဖော်ဆောင်ပေးထားတဲ့အဆုံးအမတရားတော်တွေဖြစ်တယ်ပြည့်စုံတဲ့ဘာသာတရားလို့ပြောလို့ရတယ်တချို့ဘာသာတရားကဒီဘဝကောင်းကျိုးအတွက်သာဖော်ဆောင်ပေးနိုင်တာဖြစ်ပြီးတော့နောက်ဘဝဆိုတာမပါဘူးတချို့ဘာသာတရားအနေနဲ့ကတော့နောက်ဘဝဆိုတာပါပေမဲ့လို့တန်တရားဥက္ကလွတ်တဲ့နိဗ္ဗာန်ဆိုတဲ့အစစ်မှန်ကိုထုတ်ဖော်ပေးနိုင်တာမရှိဘူးတကယ်တန်တရားဥက္ကလွတ်နိုင်သလားလွတ်တယ်လို့ပြောထားတဲ့အခါမှာတကယ်ရောအလုတ်ဖြစ်ခဲ့လားလို့ဆိုတာမျိုးကြအလုတ်ဖြစ်တယ်ဆိုတာဟာအမတမနဲတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတွေကြတော့နေယာနိကလို့ခေါ်တယ်နေယာနိကဆိုတာတကယ်ကိုအလုတ်ဖြစ်တယ်ကျင့်တဲ့အတိုင်းထုတ်ဆောင်ပေးနိုင်တန်တရားဥက္ကလွတ်ကင်းတော့ထုတ်ဆောင်ပေးနိုင်ဆိုပါစို့မြတ်စွာဘုရားဟောထားတဲ့တရားတော်တွေထဲမှာယေကေစိဗုဒ္ဓံတရဏံကတာတိနတေကမိတ်တန္တိအပါယဘူမိဘုရားမြတ်စွာကိုလေးမြတ်ကြီးညိုစွာဗုဒ္ဓံတရဏံကိစ္ဆာမိလို့ဘုရားကိုစိကကိုးကွယ်တယ်ဆိုတဲ့တရဏဂုံကိုခံယူထောက်တည်ထားတယ်ဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဓမ္မနဲ့သံဃာကိုကိုးကွယ်ရာအဖြစ်စိကတ်ထားတယ်နောက်ဆုံးမှာဒီဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိကိုယုံကြည်လေးစားစွာရွတ်ဆိုလိုက်ခြင်းဖြင့်လူတွေရဲ့စိတ်ထဲမှာကောင်းမြတ်တဲ့စွမ်းအားထက်တဲ့ကုသိုလ်တစ်ခုရရှိသွားတယ်အာယုံပြုပြီးတော့အာကိုတကြီးရွတ်ဆိုလိုက်ရုံနဲ့တည်းပဲဒီတရဏဂုံဆိုတဲ့အစွမ်းတကူဟာအစွမ်းတကူဆိုဒီမှာမိမိရွတ်ဆိုလိုက်သည့်ကုသိုလ်ကောင်းမှုရဲ့အစွမ်းတကူလို့ဒီလိုပြောအဲ့ဒီအစွမ်းတကူကြောင့်တရားမှုအချိန်ရောက်နေတဲ့အကုသိုလ်တွေကိုများစွာလုပ်နေတဲ့ပုဂ္ဂိုလ်တယောက်လုပ်ခဲ့တဲ့ပုဂ္ဂိုလ်တယောက်သိတဲ့အခါမှာအပေပုံကလွတ်သွားတာရှိတယ်တိရိလင်္ကာနိုင်ငံဒီကနေ့ခေါ်ရှေးခေါ်တီဟိုကျွန်းအဲ့တီဟိုကျွန်းမှာတန်ဃာလုပ်ငန်းနဲ့အသက်မွေးတဲ့အမျိုးသားတယောက်ရှိတယ်သူ့ရဲ့ဘဝအသက်မွေးဝမ်းကြောင်းကတော့ရှည်တဲ့ကငါးတွေကိုဖမ်းပြီးတော့အချို့ရောင်းချတယ်အချို့ကြတော့ကိုစားဖို့လုပ်တယ်ဒီတင်နဲ့အမြရှည်တဲ့ကတရားတွေကိုဖမ်းယူတပ်ဖြတ်ပြီးတော့ဘဝကိုယက်တည်နေတဲ့ပုဂ္ဂိုလ်တယောက်တေဂဏိအချိန်ရောက်တဲ့အခါကျတော့တေဂဏိဆိုတာလူတွေဟာကိုလှုပ်တဲ့လှုပ်ရက်တွေကအိမ်မက်တဖွယ်စိတ်ဓာတ်ကိုလွှမ်းမိုးလာတတ်တယ်ဒါသိသည်ဖြစ်စေမသိသည်ဖြစ်စေမြန်မာနိုင်ငံမှာပဲဖြစ်ဖြစ်တခြားနိုင်ငံမှာပဲဖြစ်ဖြစ်အဲ့ဒီအချိန်လေးမှာတေဂဏိအချိန်ဆိုရင်လွှမ်းမိုးလာတတ်တယ်ကိုလှုပ်တဲ့လှုပ်ရက်တွေပုံရိပ်တွေလွှမ်းမိုးလာအဲ့ဒီလွှမ်းမိုးလာလို့ရှိရင်မကောင်းတာလှုပ်တဲ့ပုဂ္ဂိုလ်ရဲ့မကောင်းတဲ့ပုံရိပ်တွေကဘယ်လို့မှထိမ့်မနိုင်သိမ့်မရဖြစ်အောင်မ
ကိုယ့်ရဲ့စိတ်ကိုလွှမ်းမိုးထားတတ်တယ်ပေါ့အဲ့ဒီအချိန်မျိုးမှာသိဆုံးသွားပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့အနာဂတ်ဘဝဟာကြောက်စရာကောင်းတဲ့အပေပုံကိုရောက်သွားမှသိချတယ်ပေါ့အဲ့ဒီအချိန်မှာကြီးမားတဲ့အဆုံးဖြတ်တစ်ခုဖြစ်တယ်လောကလူတွေသိဆုံးကနေ့မှာလိုက်ပြီးတော့လေးလာထားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အထူးသဖြင့်ဆေးရုံတွေမှာသိဆုံးကြတာတွေနဲ့ပတ်သက်ပြီးနတ်တာဝန်ကိုယူပြီးတော့သူနာပြုတာဝန်နဲ့ထမ်းဆောင်နေရင်ကနေပြီးတော့ဆေးရုံဆေးကမ်းမှာသိဆုံးသွားတဲ့ပုဂ္ဂိုလ်တွေကဘာမှာဆိုလို့တယ်မြန်မာပြည်မှာလည်းမဟုတ်အဲ့ဒီလိုသိဆုံးတဲ့ဒီပုဂ္ဂိုလ်တွေပုံစံအမျိုးမျိုးနဲ့သိဆုံးသွားကြတယ်တချို့ကသေကနေကြတော့မျက်လုံးကြီးပြူးလာတယ်တချို့ကြတော့လှုပ်ရှားရုန်းကန်ကြောက်လန့်တကြားဖြစ်နေတဲ့ပုံသဏ္ဍာန်ပေါ်တယ်တချို့ကြတော့ပြုံးပြုံးလေးနဲ့ငြိမ်ငြိမ်လေးသိသွားတာလည်းရှိတယ်သေကနေမှာပုံစံမျိုးစုံနဲ့လူတွေကသိဆုံးကြပုံစံမျိုးစုံနဲ့သိဆုံးတယ်အဲ့ဒီမှာကြောက်လန့်တကြားအော်ဟစ်ပြီးတော့သိသွားတဲ့ပုဂ္ဂိုလ်တွေကတော့ကြောက်မဲ့ဖွယ်အာယုန်တွေကိုတွေ့ကြုံပြီးတော့စိတ်ထဲမှာခံစားနေရလို့ထိုကဲ့သို့ကြောက်လန့်တဲ့မျက်နှာနဲ့မျက်လုံးပြူးပြီးအော်ဟစ်ရုန်းကန်ပြီးသိတာမျိုးဖြစ်တယ်တချို့ပုဂ္ဂိုလ်တွေကြတော့တိတ်တိတ်ဆိတ်ဆိတ်ကနေမဲ့ပြီးတော့သေသွားတာလည်းရှိတယ်ပြုံးပြုံးလေးနဲ့သေသွားတာလည်းရှိတယ်လူဆိုတာအမျိုးစုံပဲအဲ့ဒီသေဆုံးခြင်းရဲ့အနိကပုံရိပ်တွေဆိုတာရှိလာတယ်အဲ့ဒါတွေကိုပုံရိပ်တွေကိုသုံးမျိုးခွဲပြထားတာရှိတယ်ကာမနမိတ်တဲ့ခတိနမိတ်ကံနဲ့ဒီသုံးမျိုးကိုလုပ်ခဲ့တဲ့ကံတွေဒီအချိန်မှာပြန်ပေါ်နေတယ်ကံရဲ့အရေးနိမိတ်တွေပြန်ပေါ်နေတယ်ကိုသွားရမယ့်ဘုံဘဝရဲ့အရေးနိမိတ်တွေပြန်ပေါ်နေတယ်အဲ့ဒီပေါ်နေတဲ့အပေါ်မှာလူတွေဟာလက်ရှိဘဝနဲ့ဆက်ဆက်တင်မရှိဘဲနဲ့စိတ်ထဲမှာထင်အောင်မြင်အောင်လွှမ်းမိုးပြီးတော့နေတဲ့အာယုံပေါ်မှာမိတီပြီးတော့ကြောက်သူကကြောက်လန့်သူကလန့်ကျဉ်တ်လို့ပြုံးတဲ့လူကပြုံးတယ်သိဆုံးမှုတွေမျိုးမျိုးကြုံရတယ်ပေါ့အဲ့ဒီလိုသိဆုံးတဲ့အချိန်လေးမှာအာကိုးရမဲ့နေပြီဆိုတဲ့အချိန်တီဟိုကျောင်းကယဟနာကြီးတစ်ပါးကခုနကအမျိုးသားတူတေဂန်ဤမှာထိုကဲ့သို့ကြောက်လန့်တကြားဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့ညဉ်းညူအော်ဟစ်တန်ကိုကြားရတော့အိမ်မော်ကြွသွားတယ်ကြွသွားပြီးတဲ့အခါအားပေးစကားပြောတယ်အားပေးစကားပြောတဲ့အခါမှာအာယုစိတ်သက်သာမှုလေးရလာပြီးတော့အာကိုဖို့အတွက်ဗုဒ္ဓံသရဏံကိစ္ဆာမိဒါလေးကိုဆိုပါလို့လိုက်ဆိုခိုင်းပြီးတော့ချပေးလိုက်တယ်ဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိချပေးတဲ့အတိုင်းအဲ့ဒီချိန်မှာဘာရလို့မစင်စားဘူးကြောက်လန့်တော့အာကိုယုံကြည်စိတ်နဲ့ဆိုလိုက်တယ်တရဏဂုံပြီးတဲ့အခါပါဏာတိပါဒဝေရမဏိဆက်ဆိုဖို့အချိန်မှာသူဟာသေဆုံးသွားတာဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ဟာတသက်တာလုံးငါးတွေကိုတတ်ဖြတ်ပြီးတော့အသက်မွေးဝမ်းကြောင်းပြုတဲ့ပုဂ္ဂိုလ်ဖြစ်လို့အကုသိုလ်တွေအလွန်များတဲ့ပုဂ္ဂိုလ်ဖြစ်တော်လဲပဲဧကနေ့လေးမှာအာကိုးစရာလေးတစ်ခုရသွားသည့်အတွက်ကြောင့်ဘုရားသရဏံကိစ္ဆာမိဆိုလိုက်ရသည့်အတွက်ကြောင့်သူဟာဘုံမစိုးနတ်ဘာဖြစ်တယ်ဒီလိုဆိုလို့ဘုံမစိုးနတ်ဆိုတာသူ့ရဲ့ဘုံမိမ့်မဟာမြေကြီးနဲ့တစ်ပင်နဲ့တောတောင်နဲ့ဆက်ဆက်ပြီးတော့ကောင်းကင်နဲ့နေတာမဟုတ်ဘူးကောင်းကင်ဘုံမှာမဟုတ်ဘူးလူတွေရဲ့ကမ္ဘာမြေကြီးနဲ့ဆက်ဆက်နေတဲ့နေရာမှာဘုံမိမ့်မှဖြစ်ပြီးအဲ့ဒီမှာနတ်သွားဖြစ်တယ်။ဘာကြောင့်နတ်ဖြစ်ရသလဲလို့သူ့ကိုယ်သူပြန်စဉ်းစားလိုက်တဲ့အခါမှာအဲ့ဒီယဟန္တာမထေရကြီးရဲ့
ဘုရားသရဏံကိစ္စမိချပေးတာကိုလိုက်ဆိုလိုက်တဲ့ကုသိုလ်ပဲလို့သူသွားတွေးလိုက်တဲ့အခါတန်တော်ဖြစ်ပြီးကျေးဇူးတင်လို့လာလျှောက်တယ်လာလျှောက်ရင်လည်းမကဘူးသူဘာပြောတော့ဆိုအကယ်၍များပါဏာတိပတ္တဝေရမဏိထီအောင်ဆိုနိုင်မယ်ငါးပါးသီလပြည့်အောင်ဆိုနိုင်မယ်ဆိုရင်သူဟာဒီတဲ့အစစ်မြင့်တဲ့နတ်ဘုံကိုရောက်သွားနိုင်တယ်လို့တောင်မှသူအာကိုယုံကြည်မိအဲ့ဒါမျိုးကိုပြောတော့နေယနိကအလုတ်ဖြစ်တယ်ဆိုမြတ်စွာဘုရားတရားတော်တွေဟာအဲ့ဒီလိုအလုတ်ဖြစ်တဲ့တရားဆင်းရဲဒုက္ခကနေပြီးတော့တရားအကဲတင်ပေးတာသို့သောဘုရားအကဲတင်တယ်ဆိုပုံစံမဟုတ်ဘူးကိုလုပ်တဲ့ကုသိုလ်ကောင်းမှုကကိုယ့်အကဲတင်တာဖြစ်တယ်ပေါ့နှုတ်မို့ဆိုရင်အာကိုမှုဟာလွဲမှားသွားတယ်အာကိုရမှာကကိုကျင့်တဲ့တရားသာဖြစ်တယ်ကိုကျင့်တဲ့တရားကိုအာကိုဖို့အတွက်မြတ်စွာဘုရားကအတ္တဟိအတ္တနောနာထောလို့မိမိတည်သားလဲမိမိရဲ့ကိုယ်ွယ်ရာလို့ဒီလိုဟောခဲ့တာဖြစ်တယ်ဘုရားကိုကိုးကွယ်တာဘာအတွက်ကိုးကွယ်တာတော့လို့ဆိုရင်အမှန်တရားကိုသိရှိဖို့အဆုံးအမတရားတွေကိုရရှိဖို့ကိုးကွယ်တာသာဖြစ်တယ်သို့တော့အာကိုရမယ်ဟာတော့ကိုယ်တဏ္ဍာမှာရှိတဲ့ကုသိုလ်တရားကသာလဲအာကိုရမှာဖြစ်တယ်ဘုရားကကယ်တာမျိုးမဟုတ်ဘူးလမ်းကြောင်းကသူ့လမ်းကြောင်းနဲ့သူရှိတယ်ပေါ့ဒီလိုဆိုလို့သို့တော်လူတွေကပြောကြတာဆရာဝန်တယောက်ကဆေးကုပေးတယ်ဆေးသမားတယောက်ကဆေးကုပေးလို့ဒီလူဟာအသက်မသေးဘူးအသက်ရှင်တယ်ဆရာဝန်ကကယ်တယ်လို့ပဲပြောကြသို့တော်သူဆေးကုပေးလို့အသက်ရှင်တာဟုတ်တော်လဲပဲဆေးကကယ်တယ်လို့ပြောရင်ပို့ပြီးတော့မှန်ကန်တယ်ပေါ့ဆရာဝန်ကဆေးပေးတာဖြစ်သည့်အတွက်ကြောင့်ဒီဆေးကိုထတာဖြစ်တယ်သို့တော့ဒီဆေးကိုပေးတဲ့ပုဂ္ဂိုလ်လည်းကယ်တင်သူလို့ပြောလို့ရအဲ့ဒီပုံစံပဲမြတ်စွာဘုရားကတရားကိုဟောပေးတယ်တရားကိုကိုယ်ကကျင့်သုံးတယ်အဲ့ဒီတရားကကိုယ်ကယ်တယ်တို့ကိုယ်ကယ်တော့အဖြစ်ဒီတရားဟောတဲ့ပုဂ္ဂိုလ်ကလည်းကိုယ်ကိုကယ်တယ်လို့ဒီလိုပဲပြောကြရတယ်ပေါ့နော်တကယ်အစစ်အမှန်ကကိုယ်တောက်တဲ့ဆေးကြောင့်ယောဂပြောက်တယ်ကိုယ်ကျင့်တဲ့တရားကြောင့်ကောင်းရသူဒီပုံရောက်တယ်ကိုယ်ကိုယ်တိုင်လုပ်တဲ့ကုသိုလ်ရဲ့အကျိုးလို့ဒီလိုဆိုလို့ဘာကြောင့်ဒီလိုပြောရတော့ဆိုလူတွေဟာတစ်ဖက်ကိုသွားပြီးအာကိုမိတတ်တယ်ကိုယ့်ကိုအာကိုခြင်းတဲ့စိတ်ဟာနဲပြီးတော့ပုဂ္ဂိုလ်ရေးရသွားအာကိုမိတတ်တယ်အဲ့ဒီအာကိုခြင်းဟာမှားယွင်းခြင်းအကြောင်းတစ်ခုတည်းပဲဒါကြောင့်မို့ကိုခြင်းနဲ့ကိုယ်တဏ္ဍာမှာရှိတဲ့ကုသိုလ်တရားတွေကိုအာကိုရတာလို့ဒီလိုဆိုတာပေါ့နော်အေးရသော်ဘုရားဟောကြားတဲ့တရားဓမ္မတွေဟာအတ္တမလို့ဖြစ်တယ်တရားနာတဲ့အခါတရားနာပြိတ္တထဲမှာဒီအတော်ဆုံးပုဂ္ဂိုလ်ဖြစ်အောင်လူတိုင်းကြိုးစားကြအောင်တရားနာခြင်းဟာတမန်မဟုတ်ဘူးမြတ်စွာဘုရားဟောတဲ့အဆုံးအမတွေကိုကြားနာရတဲ့အခါမှာမမတ်သားသားနာယူခြင်းဖြင့်တရားနာရင်ပဲအသိဉာဏ်တွေဟာတိုးတက်သွားတဲ့အသိဉာဏ်တွေဟာတဘဝသာမကဘဝပေါင်းများစွာအတွက်အထောက်အကူတွေဖြစ်သွားဒီအသိဉာဏ်တန်ဖိုးမဖြတ်နိုင်တဲ့အသိဉာဏ်တစ်ခုဖြစ်တယ်နော်ဒါကြောင့်မို့တရားနာတဲ့အခါမှာအတော်ဆုံးပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားပြီးတော့နာရမယ်လို့ဒီသုတ်တံမှာမြတ်စွာဘုရားဟောထားတာဖြစ်ဒီနေရာမှာတာရကလေးတစ်ခုသိဖို့အနာရဝိတ္ထေကြီးမှာတကယ်သားသမီးဘယ်နှယောက်ရှိတယ်ဆိုတာတော့အတိအကျဖော်ပြထားတာမရှိတော့လေသား2ယောက်ရှိတာနာမည်နဲ့တကွတွေ့ရတယ်သမီး3ယောက်ရှိတယ်သား2ယောက်သမီး3ယောက်ကတော့ပိဋကစာပေထဲမှာမှတ်တမ်းရှိတယ်အဲ့ဒီမဲ့သမီး3ယောက်ကတော့သုလသုဘတာတဲ့မဟာသုဘတာသုမနာဒေဝီတဲ့ဆိုပြီးတော့သမီး3ယောက်ရှိတယ်အလုံးသမီးတွေဟာအဖေကိုယ်တိုင်ကဖရာတကာကျောင်းတကာဖြစ်သည့်အတိုင်းပဲအလွန်လိမ္မာရေးချရှိကြတယ်အသိဉာဏ်ရှိကြတယ်တရားတို့ဒီမြတ်ရထားတဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်သား2ယောက်ထဲမှာလည်းပဲသား1ယောက်ကတတ္တလို့ခေါ်တယ်
Tata Sure, Tadi Yoga. Tadana won't win be or Yahan Put, Yahan would thus. Yahan would have been now by my Yahan Shita. 2 years, Padre, Narway yet, Ni, Dore, Tuputi Sashi. Narway yet, Ni again, Tuputi. Tuputi, Zero and Johnny. She said, Chap, where a canama. This of young horrid Yao Naviro. Luwago son of Bido. Midazu Wago son of Bido. Jahamshita. Jahamputa. Tubuti Matelo call. Eri Tubuti Sure. Matetama. Another way, Ta, Tufit, Tataha. Padanabon Wimbido Jahamput. Oh, that Narway that away. Tata. Now that the Ugaro, Kalalo call. Eri Glia, they be of Malaymahu. Malaymahu Sura. Piatia, Apiga, Jonaga Chippy. Yandangari, Ego, Yetuala, or Leve. Tuga, Shantain knitted. Same way thou. Good long any woman, same way thou. Same way thou, Kama, Narway the Tijia. To that address, so yela. So ye answer. Dig only my day. Dig only my dog. Naromashire now my solution. To her. Lusodi of Chedolime. To think to my way, so you. Rayma Zichina, Jolumia. Now Jarabalo, also. To chop more beetle. Some we pay Lucian, Luria Sita, Picanyani, Omia Israel time. Do what they do in a camera, Pican Biro, 20 Omia Mushi. Timley Mare Tangu Mada Dini Zero and John Wuta. Tuaviro, Ubo Sunlight. Some be look Yana Lucian, a pagan. Some be me. Maintenance on the Salama. Was so kind of. But some be me, sort of Torabo. But I am. A John Duavira. 2 Piero. Narway the Tigia of Molina, Mata, John Yoy. Janangari, Messi Chipiro, Tiawari, Matiana La Mave. Tiana La Lucien, Tiaru Tiamia Yapavelu. Uncle the Gina John Solid. Todo Udila Ubiro. The Uma Machine, John Bay Abiro, chain down of Yana Geta. Elaya Bassan in town. The Yamanaga Ulalo saying, the Yabalo Forum so Manago. Eridu. The Yadumago. Shouting Peter needed do. Every time Badadian and Nissan or the Yarama was shouting here. Now Yajaro do for a Jan Chore. Mada did a can wait to town be me. Jangutua. Meet the yard photo nugget. Mammy lying and wait to town be me. Erilu Pessanet, Yabira. To thou Kaladeka. Passayajan or Dwajan. Dwabiro. That's all young horrid diarma, diabuema, Bobby. Be that song chaga, chaunali and that, Donato. Not how we wrote the vulnerable mummy and tap yemen circles and that water, no? The mummy is a alone, mummy, tap on me so we wrote. Water. Who out there, Kaja? Yes, of Yaya, so much they are already. To her. Naye, Mapu Josain, Adone Malumia. The Adabo Congo Meadi Dredger. Say Argo, Side Pido. Josa Vido, Mad. Eri Josa Payen Mayenne. Yes, of Yahore, the Aye, so much the Aro. To her Nale, the war about her. The war about it, say Winzala. Say Winzala. Madame Sure Sing Diana later. Diawele be so loyal. Do her daughter one shit. Waranga of us and Lugeno Dwarabe.
ဒါပေမဲ့တရားနာရင်နဲ့ဒီလိုဖြစ်သွားဒါကနေ့ခေတ်မှာလည်းပဲဒီလိုဒီအကြောင်းအရာမျိုးတွေဒါနဲ့ခတ်ဆင်တဲ့အကြောင်းအရာတရားနာဝါသနာမပါတဲ့ပုဂ္ဂိုလ်တယောက်ဟာမိသားစုတွေကတူကနေပြီးတော့တိုက်တွန်းနှိုးဆော်ရင်းနဲ့တရားကိုဖွင့်ပေးရင်နဲ့နောက်ဆုံးမှာအဖြစ်သွားပြီးလိမ္မာသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ဗမာပြည်မှာလည်းပဲလက်ရှိမှာကိုပဲပြောင်းလဲသွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့လိုပြောင်းလဲသွားတဲ့ထဲမှာဘုန်းကြီးတို့သိတဲ့ထဲမှာလောက်ကင်ဘက်ကတာယမှုတူဟာတရားနာရင်ကနေပြီးတော့နောက်ဆုံးမှာပြောင်းလဲသွားတယ်အယက်သေးစားတောက်စားမှုတွေမလုပ်တော့ဘဲနဲ့တရားနာပြီးတော့ဘာသာတရားကိုလေးစားလိုက်တာတဲ့ပုဂ္ဂိုလ်ဖြစ်သွားမြစ်မှုဘက်ကငယ်ရွယ်သူအမျိုးသားနဲ့အမျိုးသမီးမိသားစုဟာပဲအယောင်းဝယ်လှုပ်တာပဲအယောင်းဝယ်လှုပ်ရင်ကနေတရားနာရင်ကနေနောက်ဆုံးမှာပဲအယောင်းဝယ်လှုပ်တဲ့အခါမှာမမှန်မကန်လုပ်ရတည်ပါဝင်လာတဲ့အခါမှာတင်မပြေရတာတို့ဘာတို့အဲ့လိုမမှန်မကန်လုပ်ရတည်နဲ့လုပ်နေသည့်အတွက်ကြောင့်ဒါတွေတို့မှအပြည့်ရှိလိုက်မယ်ဆိုရင်အဲ့ဒီလုပ်ငန်းကိုဆွန့်လွတ်ပြီးတော့လုပ်ငန်းတစ်ခုပြောင်းပြီးတော့လုပ်နေကြတယ်ကောင်းတဲ့အလုပ်ပြစ်ကင်းမဲ့အလုပ်မျိုးကိုပြောင်းပြီးတော့လုပ်ကြတယ်ဆိုတာလေသိရှိရဆိုလိုတာတရားနာခြင်းကြောင့်ပြောင်းလဲမှုဆိုလိုရန်ကုန်အောင်မင်္ဂလာကားကြီးခွင်းမှာဗီဒီယိုတိတ်ခွေတွေငှားပြီးတော့စားတဲ့မိသားစုရှိတယ်ငယ်ရွယ်သူကလေးတွေပဲသူတို့သိမကြီးကြဘူးတဲ့30ပတ်ဝန်းကျင်မိသားစုသူတို့ဒီအကြောင်းအရာမျိုးစုံဗီဒီယိုတိတ်ခွေတွေကိုငှားပြီးတော့ကောင်းတာရောမကောင်းတာရောငှားပြီးတော့စီးပွားရှာတရားနာရင်ကနေနောက်ကြတော့ဒါတွေတို့မကောင်းတာတွေငှားမိလို့လူတွေဟာမကောင်းတဲ့သဘောတွေဝင်သွားရင်တို့လည်းအပြစ်ဖြစ်လိမ့်မယ်ဆိုပြီးတော့မကောင်းတဲ့ဗီဒီယိုအပြစ်မကင်းတဲ့ဗီဒီယိုရုပ်ရှင်ကားတွေကိုဆက်လက်ပြီးတော့ငှားတဲ့အလုပ်ကိုမလုပ်တော့ပဲနဲ့တရားခွေတွေနဲ့တရားသဖြင့်ကောင်းကျိုးချမ်းသာကိုပေးနိုင်တဲ့စာဥစ္စာရန်တွေကိုပဲသူတို့ငှားတဲ့လုပ်ငန်းနဲ့တက်မွေးတယ်မကောင်းတဲ့ဟာတွေမငှားတော့ဘူးတဲ့ဒါလည်းတရားနာခြင်းကြောင့်ပြောင်းလဲတော်မှုတွေပေါ့ဒီတည်းမကတရားနာခြင်းကြောင့်ပြောင်းလဲမှုတွေရှိလာနိုင်တယ်ပေါ့အဲ့လိုပြောင်းလဲမှုကဘာကြောင့်ပြောင်းလဲတာဘယ်သူကပြောင်းလဲခိုင်းတာလို့ဆိုရင်ဘယ်သူမှပြောင်းလဲခိုင်းတာမဟုတ်ဘူးတရားထဲမှာတရားကိုအာယုံစိုက်နာခြင်းအပြင်တရားတွေကရတဲ့အသိဉာဏ်ကသူတို့ကိုဆုံးမသွားတာပဲဖြစ်တယ်ပေါ့အဲ့ဒီလိုအသိဉာဏ်ကဆုံးမသွားသည့်အတွက်ကြောင့်လောကမှာလူတော်လူကောင်းတွေဖြစ်ပြီးအပြစ်ကင်းတဲ့ပုဂ္ဂိုလ်တွေဖြစ်လို့စိတ်နေသဘောထားတွေပြောင်းလဲလို့အဗ္ဗမဘဝမှာကျင့်တတ်ဖွယ်ရကောင်းတဲ့အနေအထားမျိုးရရှိသွားကြတယ်လို့ဆိုတာသိရအဲ့ဒါကြောင့်မို့တရားနာခြင်းရဲ့အကျိုးကျေးဇူးဟာအလွန်ရှိတယ်ဘယ်တရားပဲနာနာဒီဒီရောလာတဲ့တရားပဲဖြစ်ဖြစ်မှတ်တမ်းတင်ထားတဲ့ခဏိခေတ်ဆိုရင်တော့ပို့ပြီးတော့တရားဟာအချိန်မရွေးနာလို့ရလားအဲ့ဒီလိုတရားနာရင်ကနေပြီးတော့အသိဉာဏ်ရအောင်နာဖို့တော့လိုတယ်ကာလဆိုတဲ့အနာရဝိတထေရဲ့သားအသိဉာဏ်ရဖို့မှတ်မိအောင်ကြိုးစားနာရင်ကနေတရားရဲ့သဘာဝတွေကိုသိရှိနားလည်ပြီးသောတပန်ဖြစ်သွားသလိုတရားနာရင်နဲ့လူတွေဟာကောင်းတဲ့ဘက်ကိုပြောင်းလဲသွားနိုင်ပါတယ်ကိုယ့်ကိုလူတော်လူကောင်းအဖြစ်ကိုရောက်ရှိသွားနိုင်တယ်အသိပညာနဲ့ကိုယ့်ကိုဆုံးမမှလောကလူတွေဟာတကယ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ဒါကြောင့်အဲ့ဒီတရားနာပရိသတ်တွေထဲမှာအတော်ဆုံးလူဖြစ်အောင်ဘယ်လိုနာမလဲတရားကို
တော်ဆုံးလူဖြစ်အောင်နာဖို့လိုအပ်တယ်အဲ့ဒါနဲ့ပတ်သက်ပြီးမြတ်စွာဘုရားကတရားနာသူ၃မျိုးဆိုပြီးတော့ခွဲခြားဟောထားတဲ့သုတ်တန်တစ်ခုလေးကိုမှတ်သားကြည့်ကြရအောင်တရားနာတဲ့ပုဂ္ဂိုလ်၃မျိုးရှိတယ်အဲ့ဒီ၃မျိုးတွေကကိုဟာအတော်ဆုံးလူဖြစ်ဖို့အရေးကြီးတယ်ပေါ့အဲ့ဒီလိုအတော်ဆုံးလူဖြစ်ပြီဆိုရင်အကျိုးတရားကလည်းပဲအမြင့်ဆုံးအကျိုးတရားအကောင်းဆုံးအကျိုးတရားရမှာသိချပါတယ်ဒါကြောင့်မို့ဘယ်တရားပွဲဖြစ်ဖြစ်တရားပွဲမှာတရားနာပြီဆိုရင်အတော်ဆုံးလူဖြစ်အောင်အသိပညာနဲ့တရားနာဖို့လိုအပ်တယ်ပေါ့အဲ့ဒီလိုတရားနာမှတရားနာခြင်းရဲ့အကျိုးကျေးဇူးတွေဟာအပြည့်အဝရမြတ်စွာဘုရားကဓမ္မသဝနသုတ်တံမှာတရားနာခြင်းရဲ့အကျိုးကျေးဇူးဆိုပြီးတော့ထုတ်ဖော်ထားတာရှိတယ်နော်တရားနာခြင်းရဲ့အကျိုးကျေးဇူးဆိုတော့ခုနကအနာရဝိတထေသကာလတို့ဟာနာလိုက်တာအပေဘုံကလွတ်သွားတယ်သောတာပန်ပုဂ္ဂိုလ်အဆင့်ကိုရောက်သွားတယ်ဒါအလုံးကိုကြီးမားတဲ့အကျိုးကျေးဇူးလို့ခေါ်တယ်ဒီထဲမှာအဲ့ဒါတော့မကြီးမားတော့လေတရားနာလို့အာယုံဆိုင်ပြီးတော့နာလိုက်မယ်ဆိုလို့ရှိရင်ကိုယ်တည်းအကျိုးကျေးဇူး၅မျိုးရနိုင်တယ်လို့မြတ်စွာဘုရားသုတ်တန်တစ်ခုမှာဟောထားရှိဓမ္မသဝနသုတ်တံမှာတရားနာခြင်းကြောင့်ရနိုင်တဲ့အကျိုးကျေးဇူး၅မျိုးတဲ့အဲ့ဒါဘာလဲလို့ဆိုရင်သူကရှင်းရှင်းလေးလက်တွေ့ကြတဲ့အကျိုးလေးတွေပဲပြောတာအတုတံသုဏတိလောကမှာကိုမကြားဘူးတာတွေကြားရဒါအလွန်ကြီးမားတဲ့အကျိုးတစ်ခုပဲသုတဆိုတာဟာဒီကြားဘူးနာဝရှိမှအရာခတ်သိမ်းဟာဆုံးဖြတ်တယ်မကြားဘူးဆိုလို့ရှိရင်ကိုယ်ကောင်းတဲ့ကိုစဉ်းစားနိုင်တာမှမဟုတ်တာကြားဘူးမှသာအဲ့ဒီပုံမှာအမှန်အမှားကိုစဉ်းစားနိုင်ဒါမှမဟုတ်မကြားဘူးသေးတဲ့အကြောင်းအရာတွေကိုကြားဘူးရခြင်းဆိုတဲ့အကျိုးတစ်ခုရဒါနော်မကြားဘူးသေးတဲ့အကြောင်းအရာတစ်ခုကိုကြားဘူးတယ်ဆိုတဲ့အကျိုးတစ်ခုနောက်တစ်ခုကတော့သုတံပရိယောတပေတိကိုကြားဘူးတဲ့အရာဟာပို့ပြီးတော့ရှင်းသွားတယ်ငကိုယ်တော်ကနှစုံနှဖျားအမှန်ကန်သိတာမဟုတ်ဘဲနဲ့ကြားဘူးနာဝရှိုံသာဖြစ်ပြီးတော့ရှင်းရှင်းလင်းလင်းနားမလဲဘူးအေးတရားနာလိုက်ရတဲ့အခါမှာကိုကြားဘူးနာဝရှိထားတဲ့အကြောင်းအရာတစ်ခုဟာရှင်းလင်းပြတ်သားသွားတယ်သူဆိုတယ်ကြားဘူးတာတွေလည်းပဲပို့ပြီးတော့ပြည့်စုံသွားတယ်လို့နောက်တစ်ခုကတော့ကင်ခံဝိတ္တရတိလူမဘဝခရီးဖြတ်တန်းသွားနေတဲ့အချိန်မှာတန်တရားတွေရှိတတ်တယ်တန်တရားတွေရှိတယ်အဲ့ဒီတန်တရားတွေဟာလည်းတရားနာခြင်းအားဖြင့်ကျော်ဖြတ်သွားနိုင်ဒီတန်တရားတွေကိုကျော်လွှမ်းနိုင်ဆိုပါစို့လူတယောက်ကလာမေးဘူးတယ်ပြရခဲ့တယ်လို့ဘုရားဟောတယ်တဲ့ခဏခေတ်လူဦးရေတွေတိုးတက်နေတယ်ပေါ့တော့ရခဲ့မယ်ဆိုရင်လူဦးရေကတိုးတက်မှာမဟုတ်ဘူးပေါ့ဒါမို့လူအဖြစ်ရခဲ့တယ်ဆိုတာကိုသူတန်တရားရှိတယ်အဲ့လိုတန်တရားရှိတယ်လို့ပြောတဲ့အခါမှာအေးလူအဖြစ်ရခဲ့တယ်ဆိုတာနှိုင်းရှင်ကြည့်မှသိတယ်သရဝါတွေနဲ့နှိုင်းရှင်ကြည့်ရသရဝါတွေအကုန်လုံးကိုမကြည့်နဲ့ပွဲစိတ်တွင်မှာရှိတဲ့ပွဲစိတ်ဥယျာဉ်နဲ့လူဥယျာဉ်လူများမလဲငါးတကောင်ရဲ့မွေးဖွားနှုန်းကိုကြည့်လိုက်ငါဥချက်ကိုလူတိုင်းစားဘူးကြလားငါးတကောင်တည်းကရတဲ့ငါဥတန်းချီရှိနေအဲ့တော့ငါးတွေဟာမိခင်တူထဲမှာပဲတန်းချီမွေးဖွားတယ်လူတွေမှာအဲ့ဒါလိုမွေးဖွားတာမရှိဘူးအမွာဘူးဆိုတာအလွန်နေတယ်အဲ့တော့လူလောကမှာရှားခိုင်နှုန်းနဲ့တွက်ပြောမယ်ဆိုလို့ရှိရင်ကမ္ဘာရဲ့လူဦးရေဟာတန်ပေါင်း9000ကျော်ပဲရှိတယ်ခဏခေတ်မှာတန်ပေါင်း9000ကျော်ဟုတ်ပြီတိရစ္ဆာန်ဥယျာဉ်နဲ့နှိုင်းစာကြည့်လိုက်မယ်ဆိုလို့ရှိရင်
လောက်မှမရှိဘူးရာခိုင်နှုန်းက1ရာခိုင်နှုန်းတော့မရှိဘူးလို့ပြောအဲ့ဒီ ratio နဲ့တွက်ကြည့်မယ်ဆိုလို့ရှိရင်လူအဖြစ်ဘယ်လောက်ခက်တယ်ဆိုတာထင်ရှားတာပေါ့အဲ့ဒါမှထင်ရှားဒီထဲမှာစဉ်းစားကြည့်မယ်ဆိုရင်မိခင်ရဲ့ဝမ်းထဲကိုရောက်တဲ့လူတွေဟာတခါမိခင်ဝမ်းထဲမှာလူဖြစ်ဖို့ကြိုးစားတဲ့လူတွေတန်းချီရှိတယ်လို့ဆိုတယ်ဆရာဝန်တွေမေးကြည့်ပေါ့လေ့လာထားတဲ့ဆရာဝန်မိခင်ရဲ့ဝမ်းထဲမှာတန်းချီရှိတယ်သို့တော့အောင်မြင်သွားတဲ့သားဦးဟာတစ်ခုရှိတယ်တယောက်ပဲအောင်မြင်ကျန်တာတွေကသိဆုံးသွားကြခုနငါးဦးကငါးတွေဟာလည်းပဲငါးမဖြစ်လည်းရပဲနဲ့သိသွားတာတွေအများကြီးလေဖြစ်သွားတဲ့ငါးတွေလည်းအများကြီးရှိတယ်ပွဲစိတ်တွေမှာလည်းပွဲစိတ်ဥတွေရှိတယ်အဲ့ဒီလိုတရားဝါတွေနဲ့အချိုးအစားနှိုင်းရှင်ကြည့်လိုက်မယ်ဆိုရင်ရဲ့ဝမ်းထဲမှာမိဘမသိပဲနဲ့ကလလရေးကြီးအဆင့်လောက်မှာလူတွေဟာမိခင်ဝမ်းထဲရောက်လာပြီးသေဆုံးသွားတာတန်းချီထီရှိတယ်မွေးဖွားလာတာ1ယောက်2ယောက်ပဲရှိတယ်အဲ့ဒါတွေနဲ့ကြည့်မယ်ဆိုရင်လူဘဝမနုဿတ္တဘာဝဒုံလဘောလူဘဝရခဲ့တယ်ဆိုတာအင်တာမမှန်ကန်တယ်လို့သူဆိုတာလူဆိုတကယ်ရခဲ့တာမှန်အေးခုနကငါဥဘဝနဲ့တည်သွားတဲ့ငါးတွေကဘယ်ရောက်မှလဲဘယ်ရောက်မှလဲလို့ဆိုရင်ငါပြီးငါပြီးငါပြီးငါပဲမကောင်းမှုအကုသိုလ်တွေရဲ့အကျိုးပေးရပုံကငါပြီးငရဲပြီးငါပြီးငရဲပြီးငါဒီလိုပဲနေမှာမသိလိုက်ဘူးလေသိသွားတယ်တိရစ္ဆာန်ဘဝငါးဘဝကိုဖြစ်ဖို့ရောက်လာကြတယ်ဥဘဝနဲ့ပဲပြီးသွားတယ်အဲ့တော့လောကမှာတရားဝါတွေရဲ့အချိုးအစားနဲ့တွက်ကြည့်မယ်ဆိုရင်လူရဲ့အချိုးအစားအလုံးကိုနဲတယ်ဒါကြောင့်မို့လို့လူဘဝရောက်ရခဲနောက်တစ်ခုပြောမယ်ဆိုရင်လူဆိုတာပါလဲလူဆိုတာမနောဥဒ္ဒနာယေတံတိတိမနုဿလို့ဆိုတဲ့အတိုင်းစိတ်ဓာတ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဟာလူဆိုတာအသိဉာဏ်ရှိတယ်စိတ်ဓာတ်မြင့်မြတ်တယ်အဲ့ဒါလို့အသိဉာဏ်ရှိပြီးစိတ်ဓာတ်မြင့်မြတ်တဲ့လူဆိုလို့ရှိရင်ပို့ပြီးတော့နဲသွားပြန်ရောပို့ပြီးတော့နဲသွားလူဖြစ်တော့လဲလူပီပီသားသားမဖြစ်တဲ့ပုဂ္ဂိုလ်တွေကများလားလူပီသားမှုမရှိဘူးစဉ်းစားဉာဏ်တစ်ခုမှမရှိဘူးဒုစရိုက်လုပ်ငန်းတွေလည်းပဲအချိန်ကုန်တယ်ပြောသင့်တာမပြောသင့်တာမသိဘူးနော်အမေဖေရဲ့ကျေးဇူးကိုမသိဘူးကောင်းတဲ့ကုသိုလ်ကောင်းမှုဆိုတာလည်းပဲမသိဘူးလုံလည်းမလုံဘူးဆိုတဲ့ပုံကိုယ်တွေဟာလည်းအများကြီးလောကကြီးဒီကနေ့ခေတ်မှာဆိုပိုများလာအဲ့ဒါလို့လောကမှာလူဖြစ်လာပြီးတော့ကောင်းတဲ့စိတ်ဓာတ်ကလေးတခုမှမဝတ်ပဲနဲ့လူတွေဟာခိုးဆိုးတိုက်ခိုက်လူရက်ပြီးတပ်ဖြတ်ပြီးဒီလိုဒုစရိုက်လုပ်ငန်းတွေနဲ့ပဲဘဝတစ်ခုဆုံးသက်သွားတဲ့လူတွေကပိုများတယ်စိတ်ဓာတ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာအလွန်နည်းတယ်ဟောဒီအချိုးအစားနဲ့တွေ့ရင်လေမနုဿဆိုတဲ့လူဖြစ်ခဲရင်တယ်လို့သူတို့ဆိုတော့ပေါ့ဒါကြောင့်မို့တရားနာတဲ့အခါမှာဘောဓုတတွေရတယ်တန်တရားတွေလည်းကိစ္စသွားအခြားတန်တရားတွေလည်းပဲတရားနာရင်ကြောက်ွယ်သွားနိုင်လွန်မြောက်သွားနိုင်တယ်လို့သူတို့ဆိုတယ်နောက်တစ်ခုကတော့ဒိဋ္ဌိဥစုကရောတိအမြင်မှန်သွားတယ်ဖြောင့်မှန်သွားတယ်ကိုယ်အမြင်တရားနာခြင်းအဖြစ်မှန်ကန်တဲ့အမြင်တစ်ခုကိုရရှိနိုင်တယ်နောက်ဆုံးတစ်ခုကတော့စိတ်တမတ္တပတိရတိတရားနာလို့အသိဉာဏ်တွေရလာပြီဆိုရင်စိတ်ကြည်နူးလာတယ်ဟောတရားနာခြင်းအကျိုးကျေးဇူးတွေဟာဒီလိုရှိပါတယ်လို့ဆိုလို့ဒီထဲမှာသောတာပန်ဖြစ်တာတို့သဂရဂံဖြစ်တာတရားတို့တရားများရတာမပါသေးဘူးဟောမမအားဖြင့်တရားနာယုံနဲ့ပဲဒီအကျိုးကျေးဇူးတွေကိုတရားနာတဲ့ပုဂ္ဂိုလ်တွေဟာရရှိအဲ့တော့မနာတဲ့ပုဂ္ဂိုလ်တွေကတော့ဒီအကျိုးကျေးဇူးကိုရလာမှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကတရားနာပရိသတ်တွေအတော်ဆုံးလူဖြစ်အောင်ကြိုးစားဖို့တရားနာပုဂ္ဂိုလ်၃မျိုးခွဲခြားပြီးတော့ဟောထားတဲ့သုတ်တန်တစ်ခု
ဒီနေ့မှတ်သားကြည့်အောင်အဲ့ဒါတရားဝဲလာပြီးတရားနာတာကိုသုံးစုခွဲလိုက်တယ်အုပ်စု၃မျိုးခွဲလိုက်တယ်ဒါကတော့ဒီအမျိုးအစားဆိုတာခွဲလို့ရဈေးရောက်တဲ့ခရမ်းညင်သည့်တောင်၃မျိုးခွဲရဟောအပုပ်ပါသလားအနာပါသလားမမဲ့ဘူးလားအကောင်လားနော်ဈေးရောက်လာတဲ့ပစ္စည်းဝတ္ထုတွေလည်းပဲအညံလားအလတ်စားလားအကောင်လားခွဲလို့ရကိုယ်စီမှာတွေ့လာတဲ့ပစ္စည်းတွေကလည်းခွဲလို့ရထို့တူပဲတရားနာပြိဿကို၃မျိုးခွဲကြည့်လိုက်တရားနာတဲ့သူတွေကို၃မျိုးခွဲကြည့်လိုက်အဲ၃မျိုးခွဲကြည့်ပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်ပထမဆုံးအမျိုးအစားကိုအရင်ပြောတယ်အဲ့ဒါကိုမြတ်စွာဘုရားကအချင်းချုပ်ဟောတဲ့အခါမှာအဝက္ကုသပညောပုရိသောဒုံမေတောအဝိသကနောတရားဝဲလာတယ်တရားတော့နာတယ်နော်တရားဝဲတော့နာတယ်တရားလည်းနာတယ်ဒါပေမဲ့ဓမ္မအသိမရှိဘူးလို့ဆိုလို့အသိဉာဏ်အားနည်းတယ်တရားဝဲလာတဲ့အခါမှာဒါလည်းအမှန်တမ်းအရေးကြီးတာပါတရားရဲ့လေးနက်မှုတရားရဲ့ဆိုလိုရဲ့အဓိပ္ပာယ်ဒါတွေကိုမသိပဲနဲ့ရည်စရာပြောရင်ရည်ကြမယ်နော်တရားပွဲမှာရည်စရာကောင်းတယ်ဆိုလို့ပြင်းပြေလို့လာတာမျိုးဒီလိုလည်းဖြစ်တတ်တယ်ပေါ့အဲ့ဒီမှာအဝက္ကုသပညာအဝက္ကုသပညာဆိုတာသူကတရားပွဲလာပေမဲ့လို့သူပညာကမှောက်ထားတယ်လို့ဖြစ်တယ်ခွက်ကိုမှောက်ထားလို့ရှိရင်ခွက်ထဲမှာဘာမှရောက်သူဟာလည်းပဲအသိဉာဏ်တစ်ခုမှောက်ထားလိုက်အသိဉာဏ်မှောက်ထားသည့်အတွက်ကြောင့်သူဟာအသိဉာဏ်လုံးဝမပါဘူးအဝိသကနစဉ်းစားမှုလည်းလုံးဝမရှိဘူးဒုံမေရအသိပညာလုံးဝမရှိဘူးအဲ့ဒီပုဂ္ဂိုလ်မျိုးဟာအဘိခဏံပိစေဟောတိဂန္ဓာဘိက္ခုနတဏိကေဟောကျောင်းသွားပြီးမကြမကြာတရားနာတတ်တယ်တဲ့ဒါပေမဲ့လို့သူဟာတရားဓမ္မနဲ့ပတ်သက်ဖို့ခံယူနိုင်တဲ့အသိဉာဏ်မျိုးမှောက်ထားတယ်ဉာဏ်နဲ့ဥလှည့်ပြီးတော့နာတာမဟုတ်ဘူးမှောက်ထားတယ်ဒီလိုဆိုလို့အဲ့ဒီပုဂ္ဂိုလ်မျိုးအဝက္ကုသပညာပညာကိုမှောက်ထားတယ်လို့ပဲပညာမပါဘဲနဲ့လာတဲ့တရားနာဆိုလိုတာကတော့လူဆိုတာစကားတစ်ခုပြောလိုက်ရင်နားလေသဘောပေါက်မှုဆိုတဲ့ဒီအသိဉာဏ်ကိုမှောက်ထားတယ်ဆိုတာဒီစကားလုံးရဲ့အဓိပ္ပာယ်ကိုစဉ်းကိုမစင်စားဘူးနားတယ်ကြားနေတယ်ရည်ရရှိရင်ရည်မဲ့ဒီလောက်ပဲထားပြီးတော့ဘာပြောနေတာလဲလို့ဆိုတာကိုအာယုံမဆိုင်ဘူးဆိုရင်ဒါပညာကိုမှောက်ထားတယ်လို့ဒီလိုပြောလို့တာပေါ့နော်ဘာပြောနေတယ်ဆိုတာမစင်စားဘူးအကြောင်းအကျိုးအကောင်းဆုံးမစင်စားဘူးသူပညာမှောက်ထားတယ်မှောက်ထားတဲ့ခွက်ထဲမှာဘာထည့်လို့မရဘူးအဲ့ဒါလိုပဲတရားပွဲကိုရောက်တယ်မကြာခဏသွားတယ်အဲ့ဒီလိုခံယူမဲ့ပညာမျိုးမလာပဲနဲ့ပညာကိုမှောက်ပြီးတော့တရားပွဲရောက်လာတဲ့ပုဂ္ဂိုလ်တရားဟာအာဒိင်ကထာယမစ္ဆေစပရိယောတနိသဒါရိတောအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတရားပွဲမှာတရားပွဲရဲ့အစဘာနဲ့စပြောတာလဲအလယ်ကပါလဲပရိယောဒနာအဆုံးဆိုတာပါလဲတရားဟောပြီဆိုလို့ရှိရင်အစအလယ်အဆုံးဆိုတာရှိတယ်ဘာကိုဥတည်ပြီးတော့ဟောနေတာလဲဘာအတွက်ဟောနေတာလဲဆိုဘာနဲ့စတင်ပြီးတော့ဘာနဲ့ပြီးဆုံးတယ်လဲဆိုတာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှတ်သားတာအဲ့ဒါလို့မှတ်သားမှုတွေသူမှမရှိဘူးတဲ့ဥက္ကေတုံနတ္တကောတိမှတ်နိုင်စွာမရှိဘူးဘာဟောနေမှမသိဘူးမှတ်နိုင်စွာမရှိဘူးပညာဟိတနာဝိသတိသူဟာအသိပညာလုံးဝမပါတဲ့ပုဂ္ဂိုလ်နားရတော့ကြားနာပဲနားရတော့ကြားနေတယ်ဒါပေမဲ့ပညာနဲ့ခံယူထားတာမဟုတ်ဘူးမဟုတ်သည့်အတွက်ကြောင့်ဘာအကြောင်းအရာမှန်းကိုမသိဘူးမစဲစားနိုင်အဲ့ဒီလိုပုဂ္ဂိုလ်မျိုးတရားနာပိဋကမှလည်းရှိတယ်တဲ့လာတော့လာတယ်တရားပွဲ
အဲ့ဒီပုဂ္ဂိုလ်မျိုးမှာပညာဟိတနာဝိစတိအသိပညာမရှိသည့်အတွက်ကြောင့်တရားပွဲကနေပြီးသူဟာပါကျေးဇူးမှရမသွားဘူးလို့ဒီလိုဆိုလို့ရတယ်။နောက်ဒုတိယပုဂ္ဂိုလ်မျိုးကြတော့ဥစ္စေကပညာပုဂ္ဂိုလ်မျိုးတရားနာတဲ့အခါမှာသူကခုနလိုပညာကိုမှောက်တော့မထားဘူးပညာကိုဖွင့်ထားတယ်လှန်ထားတယ်ခွက်ပညာခွက်ကိုမှောက်မထားပဲနဲ့လှန်ထားတယ်အဲ့ဒီပုဂ္ဂိုလ်မျိုးကြတော့တဲ့ဥစ္စေကပညောပုရိသောသေယောဣတိနာဝုစတိခုနကပညာကိုမှောက်ထားတဲ့ပုဂ္ဂိုလ်မျိုးနဲ့စာရင်သူကတော့တော်သေးတယ်လို့ပြောတာအဘိက္ခဏံပိစေဟောတိခန္ဓာဘိက္ခုဏတဏိကေသူလည်းပဲမကြာခဏတရားပွဲရောက်တယ်တဲ့လာတတ်တယ်တရားပွဲလာတယ်တရားပွဲလာပြီးတော့အာဒိင်္ဂထာယမစ္ဆေသပရိယောတာနေသာဓာတိတောအဲ့ဒီပုဂ္ဂိုလ်မျိုးဟာတဲ့နိသိဏောအာသနေတတ္တမေဥက္ခေတဝါနဖြစ်စံတရားပွဲလာပြီးတရားပွဲရဲ့စတင်မှုတရားပွဲရဲ့အလယ်အကြောင်းအရာနောက်ဆုံးပြောတဲ့ဏိဂုံးချုပ်အကြောင်းအရာအဲ့ဒီအစအလယ်အဆုံးဟောပြောစဉ်ကြီးတစ်ခုလုံးကိုသူဟာစကလုံးအနေနဲ့တော့သူမှတ်လိုက်တယ်။ဘာတွေဟောနေတယ်ဆိုတာစကလုံးအနေနဲ့မှတ်တယ်။ဥက္ကေတဝါနာပြင်းစနာစကလုံးကိုတော့သူမှတ်မိ။ဘာဟောတာတော့ဆိုတာစကလုံးနဲ့မှတ်တယ်။အဲ့ဒီလိုမှတ်ပြီးတော့ဝဋ္ဌိတောနပသနာတိဂဟိတံဟိတမုဒ္ဒတိတရားပွဲပြီးလို့ထပ်ပြန်သွားတဲ့အခါမှာခေါင်းထဲမှာတခုမှမကြံတော့ဘူး။အဲ့ဒီပုဂ္ဂိုလ်မျိုးတော့နာတော့ကတော့စကလုံးလေးတွေသူသိလိုက်တယ်အာယုဆိုင်လိုက်တယ်သို့တော့တရားပွဲကထပြန်သွားတဲ့အခါမှာသူဘာတစ်ခုမှခေါင်းထဲမှာပါမသွားတော့ဒါကြောင့်မို့ဥစ္စေကပညာဆိုတာဥစ္စေကပညာဆိုတာထိုင်းနေတဲ့အချိန်မှာတင်းတင်းခွေပြီးတော့ထိုင်းနေတဲ့အချိန်မှာသူကစားစရာတောက်စရာတွေကိုတင်းမြင်ခွေထဲမှာနော်ထည့်ထားပြီးတော့မုံပဲသေးစားတွေကိုစားတင်းမြင်ခွေပြီးတော့စားစရာတွေပကံနဲ့ခွက်နဲ့ပေါ့တင်ပြီးတော့စားနေတယ်အဲ့ဒီလိုစားတယ်လို့ပဲထားလိုက်တဲ့အခါကျတော့မေ့ပြီးထားလိုက်တယ်မေ့ပြီးထားလိုက်တဲ့အခါမှာသူ့စားစာတွေဟာအကုန်လုံးဖိတ်ဆင်သွားတယ်သူဟာလည်းပဲထို့တူပဲတဲ့ဥစ္စေကပညာသူဟာခံယူတဲ့ပညာလေးတော့ရှိတော်လည်းပဲထားလိုက်တဲ့အခါမှာတရားပွဲမှာအတိတ်ပဲတွေအကုန်လုံးကျွန့်ကြံရစ်တယ်ဘာတစ်ခုမှပါမသွားတော့ဘူးလို့ဆိုအဲ့ဒီပုဂ္ဂိုလ်မျိုးဟာဒုတိယမျိုးတန်းစားလို့ဒီလိုဆိုဟောနောက်တစ်ခါကျတော့မြတ်စွာဘုရားပုထုပညောစပုရိသောတေယောဣတိဟိဩစတိတချို့ပုဂ္ဂိုလ်ကြတော့ပညာကိုဖြန့်ကျက်ထားတယ်ပညာကြီးမားတယ်ဘာပြောတာပြောရင်နားထောင်ပြီးတော့စဉ်းစားတယ်ဘဝနဲ့ဆက်ဟပ်ကြည့်ဘာအကြောင်းရလဲဟုတ်တယ်မဟုတ်ဘူးနားထောင်ရင်ကနေပြီးတော့သူကဆုံးဖြတ်တယ်ဒါဟုတ်တယ်ဒါမှန်တယ်ဒါတော့မဟုတ်ဘူးဒါမှားတယ်အဲ့ဒီလိုပညာဟာအလွန်ကျယ်ပြန့်တဲ့အသိပညာနဲ့သူကတရားနာသည့်အတွက်ကြောင့်ပညာကိုမောက်ထားတဲ့ပုဂ္ဂိုလ်မျိုးပညာကိုနားနေစဉ်အတွင်းလေးသာအသုံးချတဲ့ပုဂ္ဂိုလ်မျိုးတွေနဲ့စာရင်သူကအမှန်တမ်းကောင်းတယ်တော်တဲ့သူတယောက်ဖြစ်တယ်ပေါ့သူဟာအဘိက္ခဏံပိစေဟောတိခန္ဓာဘိက္ခုဏတန္တိကေအဲ့ဒီလိုအခြေအနေရှိတဲ့ပုဂ္ဂိုလ်တယောက်ဟာကျောင်းကံဖရာသွားတရားဝဲသွားတရားနာမကြာခဏနာရတယ်အာဒိင်္ဂထာယမစ္ဆေသပရိယောတာနေသာဓာတိတောအဲ့ဒီလိုကျေပြန့်ကြီးမားတဲ့ပညာရှိတဲ့ပုဂ္ဂိုလ်ဟာဒီစကားကိုဘာနဲ့တရားပွဲကတရားဘာနဲ့စတယ်အလယ်ကဘာတွေပြောတယ်အဆုံးမှာဘာတွေပြောတယ်ဆိုတာတွေကိုအကုန်လုံးသူဟာနှလုံးသွင်းနဲ့မှတ်သားတယ်နိသိဏောတတ္တမေအာသနေတတ္တမေအဲ့ဒီနေရာမှာထိုင်ရင်ပဲဥက္ခေတဝါဒပြင်းစနာ
စကားလုံးတွေကိုလည်းမှတ်တယ်အဓိပ္ပာယ်တွေကိုလည်းမှတ်တယ်အဲ့ဒီလိုမှတ်ထားပြီးတော့သူဟာတရားနာနေတဲ့အချိန်မှာကြာကြာနာနာနှလုံးသွင်းပြီးတော့စိတ်ဆက်ပြီးတော့နာမြတ်စွာဘုရားကတရားနာတဲ့အခါမှာသာဓုကံတဝနမနတိကာရယတ္တဟိသာသနာတံပတ္တိလို့ဆိုတယ်အဆုံးအမတစ်ခုအပြည့်အဝရဖို့ဆိုတာဟာတဲ့အာကုန်စိုက်ပြီးတော့နားထောင်ခြင်းနဲ့နှလုံးသွင်းခြင်းပဲဖြစ်တယ်အာကုန်စိုက်ပြီးတော့နားထောင်တယ်ပြီးတော့ဆင်ញင်သုံးသပ်တယ်နာရင်နဲ့အကြောင်းအရာဆင်ញင်သုံးသပ်တယ်အဲ့ဒါမှပြည့်ဝတဲ့အဆုံးအမတရားကိုရရှိမှာဖြစ်တယ်လို့သူတို့ဆိုတယ်ပညာရှိတဲ့ပုဂ္ဂိုလ်ဟာတရားရဲ့အစကိုလည်းနှလုံးသွင်းတယ်အလယ်ကိုလည်းနှလုံးသွင်းတယ်ဆိုလိုတာအစလည်းအဆုံးဆိုတာတရားဟောနေတဲ့အချိန်တစ်ချိန်လုံးအားလုံးကိုမှတ်သားတယ်ပေါ့အစလည်းအဆုံးအားလုံးကိုမှတ်သားတယ်ဒါရိတိတိဋ္ဌသင်္ကပ္ပောသူ့ရဲ့အတွေးခေါ်လည်းအလွန်ကောင်းတွေးခေါ်တတ်တဲ့ပုဂ္ဂိုလ်တယောက်ပြောလိုက်တဲ့စကားပေါ်မှာသူကဆင်ញင်သုံးသပ်မှုတွေရှိတယ်ဆင်ញင်သုံးသပ်ပြီးတော့တွေးခေါ်တတ်တယ်ဒါဟုတ်တယ်ဒါမဟုတ်ဘူးနော်ဘဝမှာဒီမြတ်စွာဘုရားရဲ့အဆုံးအမပဲဟာခဏဖြစ်နေတာနဲ့ဘယ်လိုဆိုတာအဲ့ဒီလိုအတွေးခေါ်ကောင်းတဲ့ပုဂ္ဂိုလ်တယောက်မြတ်စွာဘုရားရဲ့အဆုံးအမတရားကိုမှတ်သားပြီးတော့အဖြက်ကမာနသောနရောတဲ့တရားနာနေတဲ့အချိန်ဒီမှာစိတ်ဓာတ်တွေဟိုတွေးဒီတွေးမတွေးဘူးတရားထဲမှာအာယုစိုက်ပြီးတော့သူနာတယ်အဲ့ဒါလို့အာယုစိုက်ပြီးနာတဲ့အဆက်လုံးဝမှတ်သားတယ်တရားဓမ္မတွေဒီနေရာမှာရှင်ကွန်းတေညမထေရတို့တတိထားကြည့်မြတ်စွာဘုရားကတပည့်ဆက်ကြတရားဟောတဲ့အခါသစ္စာဝဂ္ဂိ5ပါးကိုတပည့်ဆက်ကြတရားဟောတယ်အဲ့ဒီပဲလူသားတွေက9ယောက်နတ်ပေါင်းကအသင်္ချေဖြမပေါင်းက18ခရီးဆိုကျွတ်တရားရပါတယ်ပိဋကအလွန်များတယ်လို့ဆိုလို့သို့သောလူပိဋက9ယောက်ပဲရှိတယ်နတ်ပိဋကနဲ့ဖြမပိဋကနဲ့ကတတော်လုံးအပြည့်ပဲတပည့်ဆက်ကြတရားဥကိုနာကြတာဟောလိုက်တာတော့လူတွေကိုဥတီဟောတာပဲမြတ်စွာဘုရားတွေမေဘိခွေအန္တပပစ္စည်းဒေနာနသေဝိတ္တပါဘိက္ခုတို့လို့ဆိုပြီးတော့ဟောဒီအစွန်းနှစ်ဖက်ရောက်နေတဲ့အကျင့်နှမျိုးကိုကိလေသာကင်းစင်အောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေအနေနဲ့လုံးဝမလုပ်သင့်ဘူးလုံးဝရှောင်ကျဉ်ရမယ်ဒီနှစ်ခုမလုပ်ရဘူးလမ်းစဉ်ကိုချပြအသိဉာဏ်ရဖို့အတွက်ကာမဂုဏ်အာယုန်ဒီပေါ်မှာပျော်ရွှင်ပြီးတော့နေတဲ့ကာမဂုဏ်အာယုန်ကိုလိုက်စားတဲ့ကာမဂုဏ်ချမ်းသာကိုမရရအောင်ကြိုးပမ်းအားထုတ်နေတဲ့ကာမတုခံလိကနုယောဂလမ်းစဉ်ဆိုတာအသိဉာဏ်ဘယ်တော့မှမရဘူးတဲ့နော်ပျော်နေခြင်းဖြင့်ကာမဂုဏ်အာယုန်တွေထဲမှာစိတ်ပျော်အောင်မျက်စိကလာရပါရာကြည့်ပြီးခံစားတယ်နားကသာရတဲ့အတန်နားထောင်ပြီးခံစားတယ်ဆိုတဲ့အဲ့ဒီအာယုန်ဒီပေါ်မှာစိတ်ခံစားပြီးတော့ပျော်စရာရှားနေတဲ့အကျင့်မျိုးနဲ့အသိဉာဏ်ကိုဘယ်တော့မှမရနိုင်ဘူးဒါကြောင့်မို့အဲ့ဒီလမ်းကြောင်းနဲ့လိုက်နေအတ္တကိလမထာနုယောဂအသိဉာဏ်ရဖို့သူကစဉ်းစားတယ်လူဆိုတာအလိုလိုက်မရဘူးညှင်းဆဲပြီးမှတော်ကရတယ်ကာမဂုဏ်အာယုန်စိုက်တွေဖိနှိပ်ချုပ်ချယ်ပြီးတော့
Sani be me masane, Yinga be me madone, no, say can it look the Kulum baby. Kanago Nyimba Nese and JB Loma, Adinians or Tremelo, a tree corner. Kanago be mount chin, a chin you have married, Eralem Lone, to so. Kansa de ne chanda, Kansa, Valelusi. Tamari Tuka, Sana Tuka. We Kaza Pididuka, Kamago, Ionia, Lutalusin, Chanare Tukali, Nichaimu Pitine, Chanare Tukali, We Kaza Pitiduka Lokore. Noreka Tamadi Tukas Duria de Adama Tailelu, Tamari Yala, say, Ginasia, say Chana Muriat. Era Tamari Duka. Now the Kuara, Eddie Seminata, Nipitika Duka. Nichaimu Pitida Mabawene, Tine, Asian, Chana Mugu, Shashi, Tamari Sa. Now, so there are Upeka Duka. Alongo let you shoot me. Chana Mudi, Tini, Duka Muse. Or any Duka Mujai. A dinyan of Chiposi that up to the The Marichins in the Kune Yala, Eri Chana Muro, Kanayame, to so. Ada Gilameta Soreniama. Kamata Atobi Sui. Dada Atoa Malu Yora Mahofu. Mayamani Chico Chike Josa Ato. So as Chora in Tete Lulu, a more Mayami Mani, Chico Chike Jovan Bido Load, Mayaya on Josa. Era Lue, good lands in the good Chama Bido. Tea single Mayaya on Bommy. Now John Mapian Moody sing on Josa Mesuri. Jaco Jacke Juba Atomu Muro Kanago Bimani Bimambasi Ya on the one, two soluble. Era Missima Divra Locor Missima Divra Sura Chana Kanzaya Mu, Maloa Wulu Biora Mohu, Kama Tuka, Kama Chana Uro Makazane Sana Duka Chana Mu Kazaloya, oh, Tilo Quacha Biora Ada Dilamata Sorale. Pemayo that the Domalone, a Jewish met Pemanka Musa in Loam, huh? Era Missima Badivra, Missima Badivra, Manganet Lanyanga, Southland, Manganet Mien, Manganet a dream, Yenivoma, Moody Vido, Manganesaga, Piore, Manganet, Lode, Manganet, the Wajam Mune, Boama Yatide. Kudanama Aguduri Mepia, Josare, Guduri Pia, Josare, Tamawayama. Ayudigu Masusai Tare, Tamadadi, Seti on Josare, Tamadamadi Losure. Teaching Koni, Pani Ubiro, Dinya on Josara, Missima Batibra. Oh, that's of Ya. To message a Horeka. Kavata told you for it. Kamugum Kanzara Malone. Maybe Mansia, you like Kanagoju. And you say, though the Hori Lanyon Toa so. Mankane, I mean, cheated Lanyon in toilet. No go Sikantame, go Sikantame, the Mubu Mangayame, Eddie Boma, Chicambiro, a dream Miami, Jubayame, say move Miami, say Tinye Muyame, Dama. Magane means a Dinian Kuyama Chedeno. A Dinian Yabu, yes of Ya, or he lands in Champa Pido. Ya, any need and Chendaloshi, Machene. Toka Tolona and the Muriago Peshabi. Toka Chunya, Neva, Memo Bunane, to so. And also Lura, the message at the Holita. We patana, Shuque, a chain of your Holita. Mega this and Educa this I will shoot. Shoot like the Kama. Mirora this I will Memo Bubi, the Muria this I will pay Jimmy Chetable. That a junior. Oh, a little boy, Yomasu.
မဂ္ဂသစ္စာကိုထူထောင်မဂ္ဂသစ္စာနဲ့ဘယ်ကိုကြည့်တာဒုက္ခကိုကြည့်ဒုက္ခကိုကြည့်ခြင်းအပြင်ဒုက္ခនិရောဓကိုရှာတွေ့တယ်ရှာတွေ့လိုက်တဲ့ဒီပြိုင်နဲ့တွေ့တာမှုဆိုရင်သမုဒိယသစ္စာဖယ်ရှားလိုက်အဲ့ဒါအောင်မြင်မှုပဲမရှိမှမတည်ဘူးလားကျင့်စဉ်တစ်ခုဒီလိုဟောတော့ဒါကိုနားဆိုင်ပြီးထောင်းနေတဲ့ရှင်ကွန်းတေညာတရားဓမ္မအဆုံးကသောတပန်ဖြစ်သွားတယ်ဒီလိုနားဆိုင်ထောင်းလို့နားထောင်ရင်းကနေပြီးတော့သူ့ကိုယ်သူခန္ဓာဉာဏ်ရောက်သွားတော့ထူးခြားတဲ့အသိဉာဏ်တစ်ခုရသွားတယ်တရားနာရင်ကနေသောတပန်ဖြစ်တာပဲပေါ့အဲ့လိုဆိုလို့ဒါကြောင့်မို့ပုထုပညာပညာကိုဖြန့်ကျက်ထားတဲ့ပုဂ္ဂိုလ်တွေဒါရိတိသစ္ထသင်္ကပ္ပောတွေးခေါ်တွေကလည်းကောင်းတယ်အပြက်ကမနာသောစိတ်ကလည်းပဲတည်ငြိမ်နေလွင့်ပြန်နေတဲ့စိတ်ဓာတ်တောင်ရောက်မြောက်ရောက်ဖြစ်နေတဲ့စိတ်မျိုးတွေမဟုတ်ဘဲနဲ့တရားတော်မှာအာယုံပေါ်မှာစုစည်းထားနိုင်တဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးဟာဓမ္မာနုဓမ္မပฏิပတ်နောသူဟာတရားနာယုံနေမဟုတ်ဘူးနာရင်ကနေပြီးတော့သူကိုယ်သူစောင့်တည်တယ်ဟုတ်တယ်ဒီကိုချင်းသိလားငါထာဝရမြဲအောင်လုပ်မယ်ဟောတမ္မာဝါစာဖြစ်အောင်နေမယ်တမ္မာကမ္မန္တဖြစ်အောင်လုပ်မယ်တမ္မာအာဇီဝဖြစ်အောင်လုပ်မယ်အဲ့ဒီလိုတရားနာရင်ကလည်းသီလအကျင့်ကိုစောင့်တည်တယ်စိတ်ထဲမှာစောင့်တည်ဆုံးဖြတ်လိုက်တယ်ဒီစိတ်ထဲမှာဆုံးဖြတ်ချက်ကြီးမားတဲ့အောင်မြင်မှုပြီးတယ်လူတွေကဒီမှာတန်တတိအမတ်ကြီးဆိုအယမူပြီးနော်ပျော်ရွှင်နေတဲ့အချိန်လေးမှာသူ့ကိုဖြေဖြောနေတဲ့အမျိုးသမီးတယောက်ပြမန်းတော်အားကြီးလို့ဇက်ခုံပေါ်မှာပဲလဲကျသိဆုံးသွားတဲ့အခါမှာစိုးရိမ်ထိတ်လန့်သွားအဲ့ဒီထိတ်လန့်မှုတောကဖြောက်ဖို့ရအတွက်မြတ်စွာဘုရားရဲ့အဆုံးအမကိုနားထောင်တယ်မြတ်စွာဘုရားစီသွားတော့မြတ်စွာဘုရားအဆုံးအမဆုံးမတဲ့အချိန်မှာသူဟာအမှန်တရားကိုတွေးလိုက်တာနဲ့ဒီပြိုင်နဲ့သီလကလည်းချက်ချင်းစင်ကြယ်သွားတယ်ဒါကိုပညာပရိဒေါတံသီလံလို့ခေါ်တယ်သူ့ရဲ့ပညာအလွန်ထက်မြက်သည့်အတွက်ကြောင့်သီလချက်ချင်းကြီးစောင့်တည်လိုက်ပြီးသီလပြည့်စုံသွားတယ်လို့ဆိုအဲ့ဒီသီလပြည့်စုံသွားတဲ့နောက်မှာသမာဓိနဲ့ပညာဒီနှစ်ခုကလည်းပဲလိုက်ဖက်သွားတယ်ဟောမဂ္ဂင်၈ပါးစုံလင်သွားလို့သူဟာယာနာဖြစ်သွားတာလေတမန်အပြင်တော့တချို့ကတွေးကြတယ်သန္တိအမတ်ကြီးတောင်မှပဲအရက်တောက်ရင်းကနေပြီးတော့ယဟနာဖြစ်သေးတာပဲလို့သွားပြီးတော့မဟုတ်တဲ့နေရာမှာအာကြတတ်လေးဖြစ်ပေါ့တကယ်ကတော့သူ့ရဲ့အသိဉာဏ်နဲ့သူ့ရဲ့ဆုံးဖြတ်မှုအမှန်တမ်းနော်တိကျသူဟာဘယ်တော့မှဒီရက်သေးစာကိုတောက်စားတော့မှမဟုတ်ဘူးဆုံးဖြတ်ပြီးသားဖြစ်သွားတယ်ယဟနာမဖြစ်ခင်ကဆုံးဖြတ်ပြီးသားဖြစ်သွားတယ်အဲ့ဒီလိုဆုံးဖြတ်ချက်ပေါ်မှာသူ့ရဲ့သီလပြည့်စုံမှုပေါ်မှာမူတည်ပြီးတော့တရားနာရင်ကနေတရားတို့တရားရဖြစ်တယ်ပေါ့ဒါကိုဓမ္မာနုဓမ္မပฏิပတ်နာဓမ္မလို့ဆိုတဲ့လောကုတ္တရာတရားနဲ့ကိုက်ညီတဲ့အနုဓမ္မကိုသူဟာကျင့်သုံးလိုက်တာပဲဖြစ်တယ်ပေါ့အေးတရားဝဲလာပြီးတရားနာတဲ့အခါမှာမတရားဖို့တရားရအောင်မို့ဆိုပြီးတော့မဂ္ဂင်၈ပါးလို့ဆိုတဲ့အနုဓမ္မဝိပဿနာကျင့်စဉ်တစ်ခုကျင့်ကြံရုပ်ကိုအားထုတ်လိုက်တယ်အဲ့ဒီအားထုတ်လိုက်ခြင်းအပြင်ဒုက္ခတန္တကရောတိယသူဟာဘဝရဲ့ဒုက္ခကိုအဆုံးသတ်သွားနိုင်တယ်လို့သူတို့ဆိုတာတဏှတိမတ်ကြီးဟာတရားနာရင်ကနေဘဝဒုက္ခကိုအဆုံးသတ်လိုက်နိုင်တယ်ဘာနဲ့အဆုံးသတ်လိုက်တယ်လဲဆိုရင်သူတဏ္ဍမှာရှိတဲ့ကိလေသာတွေအလုံးကိုမှန်ကန်တဲ့အမြင်တစ်ခုနဲ့ဝိပဿနာဉာဏ်အစဉ်စဉ်တက်ပြီးတော့အဲ့ဒီအမြင်နဲ့ရရှိလိုက်တဲ့အရဟတမေဉာဏ်နဲ့ကိလေသာတွေကိုဆုံးသတ်အောင်လုပ်လိုက်တယ်ကိလေသာတွေကုံဆုံးသွားသည့်အတွက်ကြောင့်ကံတရားတွေဟာအလုံးမဖြစ်တော့ဘူးနောက်ဆုံးမှာကံကိလေသာတို့ပေါင်းဆက်ထုတ်လုပ်တဲ့ဒုက္ခဆိုတာပြီးဆုံးသွားပြီနောက်ထပ်မလာတော့ဘူးလို့ဆိုတဲ့အဆင့်မျိုးကိုရောက်နိုင်တယ်လို့အဲ့ဒါပုထုပညာဆို
အတော်ဆုံးပုဂ္ဂိုလ်တရားနာခြင်းပဲတရားနာပရိသတ်တွေအတော်ဆုံးပုဂ္ဂိုလ်ဆိုတာဟာအခုလိုအသိဉာဏ်ရှိရှိနာရင်တရားနာရင်ကနေပြီးတော့ကျင့်သုံးရမယ့်အချက်တွေကိုလိုက်နာကျင့်သုံးခြင်းစိတ်နှလုံးနဲ့အာယုပြုပြီးတော့ဆုံးဖြတ်ခြင်းလို့ဆိုရယ်ဒီအသိဉာဏ်နဲ့မာရာကိုဖယ်ပြီးတော့မန္တာတွေကိုလက်ခံကျင့်သုံးသွားခြင်းအဖြစ်ထူးခြားတဲ့တရားဓမ္မကိုရနိုင်တယ်လို့မြတ်စွာဘုရားဒီဒေသနာတော်ကိုဟောကြားဆုံးမခဲ့တာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့တရားနာတဲ့အခါအသိပညာကိုမှောက်ထားတဲ့ပုဂ္ဂိုလ်မျိုးလိုလည်းမဖြစ်စေဘူးအသိပညာကိုခိတ္တခဏထိုင်းနေတုန်းလေးမှာအသုံးချတာမျိုးလည်းမဖြစ်စေဘူးပုထုပညာလို့အသိပညာကိုအစအဆုံးအသုံးချပြီးနောက်ဆုံးမှာဘဝတသက်တာလုံးထူးခြားတဲ့အသိဉာဏ်တွေရအောင်ကြိုးစားအထောက်မှဖြစ်လို့မြတ်ဗုဒ္ဓရဲ့အဆုံးအမတွေကိုယုံကြည်ကြည်နဲ့မှတ်သားပြီးလိုက်နာကျင့်သုံးခြင်းဖြစ်လာလေဒုက္ခရဲ့အဆုံးသတ်နိုင်မှာဖြစ်တယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သည့်ထိအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่า